ပူပူပွားတို့အတွက်အိမ်မာနေနဲ့အပန်းဖြေနိုင်မှုကာနာပလတ်ရဲ့ဒူးစီစဉ်ကောင်းများပူပူပွားတို့ကြိုက်ရှုံတင်မြန်မာရွှေရှင်စကားကောင်းများစွာကိုကာနာပလတ်မှာလာစဉ်အထူးတည်တံ့ပြသပေးနေပါပြီ။ကမ္ဘာနဲ့တက်ချော်ရအောင်ကျိုးရှုံးမဘော်ကြရမျက်ရည်ဒစင်းအိမ်ဂျိုးဖုန်းကာနာပလတ်ကိုလာစဉ်ကြီး၄00ကျပ်ကနေစပြီးဝယ်ယူနိုင်မှာစရော။အခုပဲ